အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ Illustrator မှာ the rotate 2ကိုလေ့လာမှာပေါ့နော် rotate 2ကဆိုလို့ရှိရင်လည်းကျွန်တော်တို့တစ်ခုခုလှည့်ခြင်းတဲ့အခါဒီအများကြီးတစ်ခုခုကိုကျွန်တော်တို့ပန်းပွင့်ပုံစံလေးလှည့်ခြင်းတဲ့အခါသူတွေမဟုတ်ကျွန်တော်တို့အရာဝတ္ထုတစ်ခုခုကိုအများကြီးပွားပြီးတော့လှည့်ခြင်းတဲ့အခါသူကစကိတ်အစိတ်ကြီးညီလှည့်ခြင်းတဲ့အခါအဓိကအသုံးပြုရမှာပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီကောင်လေးကိုစာပြီးတော့လေ့လာမယ်ဆိုလို့ရှိရင်ဒီကိုမှာဒီဖက်မှရှိတဲ့ rectangular 2way ဖြစ်ဖြစ် level 2way ဖြစ်ဖြစ်ကျွန်တော်တို့တစ်ခုခုနဲ့ piece လိုက်ပါမယ်နော်ပုံမှန်ဆိုလို့ရှိရင်ဒီလိုမျိုးဆွဲလိုက်ပြီဆိုပါစို့အဲဆိုရင်ကျွန်တော်တို့ဒီမှာ select 2ကိုတွားပြီးတော့နှိပ်လိုက်တဲ့အခါကျရင်သူကလှည့်လို့မရတာမဟုတ်လှည့်လို့ရတယ်ဒီလိုမျိုးလှည့်လို့ရတယ်ဒါပေမဲ့သူ့မှာရှိတဲ့မုံလားအတိုင်းပဲကျွန်တော်ကလှည့်တာဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့ကိုလှည့်ချင်တဲ့နေရာလေးကကျွန်တော်တို့လှည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အဓိကဒီမှာ rotate 2ကိုတွားမှာနော်ဒီနေရာလေးမှာ20ခန့်လောက်ဖိထားမယ်ဆိုလို့ရှိရင်အောက်မှာလည်း reflect 2ရှိတယ်ပြီးတော့ဒီမှာ rotate 2ဒါလေးကိုကျွန်တော်က rotate 2ကိုယူတော့မလုပ်လိုက်မလဲဆိုလို့ရှိရင်သူ့ကို center point တစ်ခုချလိုက်မှာပေါ့နော်ကိုလှည့်ချင်တဲ့နေရာလေးကဒီနေရာလေးကလှည့်ချင်တဲ့ဒီမှာတစ်ချက်နှိပ်လိုက်မယ်ပြီးတော့ရင်ဒီကောင်လေးကိုလှည့်မယ်ဆိုလို့ရှိရင်ဒီသူ့ရဲ့ center ဘဟုကိုယူပြီးတော့ကျွန်တော်တို့ဒီကောင်လေးကလှည့်ဒီလိုမျိုးလှည့်လို့ရတာပေါ့နော်အဲဆိုရင်ကျွန်တော်တို့ center သတ်မှတ်လိုက်တာပေါ့နော်ဒီကောင်လေးကိုတကယ်လို့ဒါကျွန်တော်တို့အဲ့လို center မသတ်မှတ်မနဲ့ဒီဖက်ချမ်းမှာ selection tool လေးနဲ့လှည့်တယ်ဆိုလို့ရှိရင်ဒီလိုမျိုးပဲလှည့်လို့ရမှာပေါ့နော်သူ့ကို center သတ်မှတ်လိုက်တဲ့အားဖြင့်ကျွန်တော်တို့ဒီလောက်ကသတ်မှတ်လိုက်တယ်ဆိုပါစို့အဲဆိုရင်ကျွန်တော်တို့ဒီကောင်လေးကိုလှည့်မယ်ဆိုလို့ရှိရင်ဒီလောက်ကနေပြီးတော့ဘဟုပြူတော့သူကလှည့်တာပေါ့နော်ဒီကောင်လေးကိုဒီလိုမျိုးလှည့်လို့ရတယ်โอเคဒါဆိုရင်ကျွန်တော်တို့လုပ်ချင်တာလုပ်လို့ရတာဗောနော်ဒီကောင်လေးနဲ့အဲဆိုရင်ကျွန်တော်တို့ဒီဘက်ချမ်းလေးမှာခြေဝင်းလေးတစ်ပွင့်ဆွဲလိုက်ပြီဆိုပါစို့ခြေကိုကျွန်တော်တို့ဒီလောက်လေးယူထားတယ်ပြီးမှကျွန်တော်ဖိမှာကြတော့ကိုကြိုက်တဲ့အရာလာထိလိုက်မှာနော်စတုပ်ကိုကြတော့ယာယီကျွန်တော်ကပိတ်ထားလိုက်မယ်မပိတ်ချင်လည်းရပါတယ်မိတ်ဆွေတို့မှာကိုအဆင်ပြေမဲ့ပုံစံနဲ့ဆွဲပေါ့နော်โอเคဒါဆိုရင်ဒီခြေလေးကိုကျွန်တော်ကအလေးစနာဘဟုပြူပြီးတော့ကျွန်တော်စန်တာတခုရှာပြီးတော့လှည့်ချင်တယ်အဲဆိုရင်ကျွန်တော်တို့ဒီမှာ rotate tool လေးကိုတစ်ချက်တွားလိုက်မှာနော် rotate tool လေးကိုချကျင်တဲ့အလေးစန်တာမှာချလိုက်ပြီးတော့ keyboard က order key လေးကိုဖိထားမယ်နော်ဒီကောင်လေးကို order key လေးဖိပြီးတော့ပွားလိုက်မယ်အဲဆိုရင်သူကစကိတ်ဒီလိုမျိုးဒီလောက်အပွားဝေးပေးယူမယ်လို့ပြောလိုက်တာအဲ့ကောင်လေးကိုမှကျွန်တော် keyboard က control D ကိုဆက်ပြီးတော့နှိပ်သွားရင်မယ်နော်ဒီလိုလေးတွေကျွန်တော်ကလုံးလို့ရပါတယ်နော်ဒီကောင်လေးတွေကိုကျွန်တော်ဒီလိုမျိုးတွေလှည့်လို့ရတယ်ဆိုတာကိုကျွန်တော်ကဒီမှာ rotate tool နဲ့လှည့်လို့ရတယ်နော်ဒီကောင်မှကျွန်တော်ဒီကောင်ခြေတစ်ခုမှလှည့်လို့ရတာမဟုတ်ကျွန်တော်တို့အရာဝတ္ထုကိုသမျှလှည့်လို့ရတာမနော်ဒီ level 2ကိုယူလိုက်မယ်ပြီးတော့ကိုကြိုက်တဲ့ဒီပုံစံလေးတစ်ခုဆွဲလိုက်ပြီဆိုပါစို့ဆိုရင်ဒီကောင်လေးမှာ rotate 2ကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့အလေး center ကိုကျွန်တော်တို့ဒီလောက်လေးကချပြီးတော့ slim okay ဒါဆိုဒီကောင်လေးကိုကျွန်တော်တို့ keyboard က order key လေးယူပြီးတော့လှည့်လိုက်မှာမနော်ဒီကောင်လေးကိုဘယ်လောက်ထားချင်တာဒီလောက်ခါပဲထားလိုက်မယ်ဆိုပါစို့ပန်း1ပုံစံနဲ့လှည့်ချင်တာနော်ပြီးရကျွန်တော် keyboard control D ကိုလင်းသွားမယ်ဆိုလို့ရှိရင်ဒီကောင်လေးကိုပန်း1ပုံစံလေးလှည့်လို့ရတာပေါ့နော်ဆိုရင်ဒီ file ချမ်းလေးမှာကိုပြောင်းချင်တဲ့အယောင်လေးတွေကိုလေကျွန်တော်ကဒီမှာ click တစ်ချက်နှိပ်ပြီးတော့ဒီ file ချမ်းလေးမှာအယောင်လေးတွေလာပြောင်းလို့ရပါသေးတယ်နော်ဒီကိုကြိုက်တဲ့အယောင်လေးတွေကိုဒီ file ချမ်းလေးမှာလာပြီးတော့ပြောင်းလိုက်မယ်ဆိုလို့ရှိရင်ဒီကောင်လေးကပန်းပွင့်နေဆွဲတဲ့အခါလေကျွန်တော်အတောင်းဝင်ပါနော်ဒီနည်းလမ်းလေးကကြားလို့ရှိရင်ကျွန်တော်ဘာဝေးဆွဲကျွန်တော်ဒီကောင်လေးနဲ့လှည့်လိုက်မယ်ဆိုလို့ရှိရင်အရာဝတ္ထုတွေကိုလှည့်ပြီးတော့ဒီလို object လေးတွေဖန်တီးတဲ့အခါအရာမှာအတောင်းဝင်ပါလိမ့်မယ်နော်ဒါလေးတွေကိုကြတော့တစ်ခုချင်းနှိပ်ပြီးတော့ဒီလိုလေးတွေအယောင်ဖြည့်ပေးရတာပေါ့နော်ဒီကောင်လေးမှကြတော့တစ်ခါလေကိုလိုချင်တဲ့အယောင်လိုချင်တာဖြစ်တဲ့အတွက်ကျွန်တော်ကတစ်ခုချင်းနှိပ်ပြီးတော့လုပ်ရတာဖြစ်ပါတယ်စိတ်ရှည်ပြီးတော့လိုတာပေါ့နော်ဒီကောင်လေးတွေလုပ်တဲ့အခါကြားလို့ရှိရင်ကိုကဘယ်လိုပုံစံမျိုးဆွဲချင်တာလဲအယောင်ပြည့်တဲ့အခါကြားတော့နည်းနည်းတော့ကြာတာပေါ့နော်ဒါပေမဲ့သူကနေပြီးတော့ဒီမှာတအားကြီးစမဖြစ်တဲ့ဒီကောင်လေးကိုတုံ့ချင်းအားဖြင့်ကျွန်တော်တို့ကိုလုံးချင်တဲ့အရာတွေလုပ်လို့ရမှာမနော်โอเคနောက်တဲ့ကြံတဲ့ဟာတွေကြတော့ကျွန်တော်မလုပ်ပြတော့ဘူးနော်ဆိုရင်
ဒီဗီဒီယိုကတော့နားလည်လိမ့်မလို့မျှော်လင့်တယ်အားလုံးအဆင်ပြေကြပါစေခင်ဗျာ